ကဲအားလုံးပဲမင်္ဂလာပါခင်ဗျ Wine Create YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ဒီမှာအားလုံးကြိုက်ကြတဲ့ဒီဟာ Ibispaint application ပေါ့နော် Ibispaint မှာအခုဒီ pixel art ဆွဲနည်းလေးကိုကျွန်တော်ပြောပြသွားမှာပေါ့နော်pixel art ကိုတချို့ရေ Ibispaint နဲ့ဆွဲရတဲ့အခါကျတော့ရှင်တို့ကဘယ်လိုပြောရမလဲsquare လေးတွေဟိုအထစ်ထစ်လေးမဟုတ်ဖ ೇನೆ ဗျာ pixel art လို့မဟုတ်ဖ ೇನೆ တို့ကလုံးဝဖြစ်တယ်အဲ့ဒီဥစ္စာရေးမြင်နေရောတချို့ဟို beginner လေးpixel art ဆွဲနည်းကိုမသိလို့အဲ့တော့ကျွန်တော်လာမေးထားလေးလည်းရှိလို့ပေါ့နော်အခုဒါကျွန်တော်ပြောပြသွားမှာပေါ့နော်ဟိုဒီမှာအရင်ဆုံးဒီအပေါင်းလေးကိုနှိပ်လိုက်မယ်ဗျာအခုသူ pixel art ကကျွန်တော် site ကသေးကြအများကြီးဟိုတမ်းမှဆိုရင်ဟို6060 32 64ပြီးတော့90 128အဲ့လိုအချိုးရရှိရပါတော့အခုဒီမှာကျွန်တော်အခုဒီကောင်ကိုကျွန်တော် site ကိုကျွန်တော်ဘယ်လောက်နဲ့ဆွဲပြမလဲဆိုတော့60လောက်နဲ့ပဲတပုံအရင်ဆွဲပြsorry 6ဖြစ်သွားနော် sorry ပါ okay ဒီမှာ60ပေါ့နော်60 square ပေါ့နော်60ပေးလိုက်ပြီးတော့ okay ပေးလိုက်ပါဦးနော် okay ပေးပြီးလို့ရှိရင်ဒီမှာ brush ပေါ့နော် brush မှာဒီမှာ pixel art ဆွဲမယ်ဆိုရင် digital pen ကိုရွေးရမယ်နော်digital pen ကိုရွေးပြီးလို့ရှိရင်ဒီမှာ pixel size မှာ1ကိုပေးလိုက် okay ဒီမှာကျွန်တော်ကတော့ဒီမှာအတုံးလေး square လေးဖြစ်နေပြီဒါပေမဲ့တချို့တွေဟိုအခုမှ Ibispaint ကိုစထည့်ပြီးတော့မှဆွဲတဲ့ခါကြလို့ရှိရင်အဲ့လို square အတုံးလေးမပေါ်ဘူးเนาะအဲ့ကြရင်ဘယ်လိုပြင်ရမလဲဆိုဒီ back ကိုနှိပ်လိုက်ပြီးရင် setting ထဲကိုသွားလိုက် setting ထဲကိုသွားလိုက်ရင်ဒီမှာ zoom in interpolation on zoom in ဆိုတာရှိရတော့ sorry အဲ့လေးကပွင့်နေလိမ့်မယ်ဒီမှာအဲ့ပွင့်ပြီးအဲ့လိုဆွဲနေလို့ရှိရင်ဒီလိုမျိုးဖြစ်နေရပါတော့ဒီလိုဟိုဖွာကြီးပေါ့အဲ့ဒါကို setting ထဲကိုပြန်သွား interpolation on zoom in ကိုပြန်ဖြုတ်လိုက်ရင်ဒီလို square လေးပြရတယ်ဒါဆိုရင်ဒါဆို pixel art ကိုစဆွဲလို့ရတယ် okay အဲ့ဒါဆိုရင်သူ့ export ထုတ်လိုက်တဲ့အခါကျတော့ရှင်သူက site သေးရတော့ခုနလေးကလို့ဖွာကြီးပဲဖြစ်အောင်ပါပဲအဲ့ကြရင် export ထုတ်တဲ့နည်းကိုလည်းကျွန်တော်ပြောပြပေးသွားမှာเนาะခုလောလောဆယ်မှာကျွန်တော်အခုဒီဟာတစ်ခုလောက်တော့ဆက်ပြလိုက်ပါเนาะ okay delete ပြန်နေဒီမှာ color တစ်ခုရွေးလိုက်မှာเนาะဒါဆိုရင် okay တော့အခုဒီမှာ color fade ရဲ့ခါကျရင်ဘေးကြီးကိုဖွာသွားတယ်အဲ့လိုမဖွာအောင် color အရောင်ဖြည့်တဲ့ဥစ္စာဘယ်လိုဖြစ်မလဲဆိုတော့အခုဒီမှာ undo ကိုနှိပ်လိုက်မယ်ပြီးရင်ဒီညာဘက်က setting လေးကိုပြန်သွားမယ် setting လေးကိုသွားတဲ့ခါကျတော့ရှင်ဒီမှာ expansion ကို short ချလိုက်0ထိပေးလိုက်ပါเนาะ expansion ကို0ထိပေးပြီး fade ကြည့်လိုက်ကွက်တိပဲဒါเนาะအဆင်ပြေသွားပြီအဲ့ဆိုရင်အခုကြောင့်ဒါမှန်တော့ကျွန်တော်ဒီမှာချက်ချင်း export လုပ်ပြလိုက်လို့ရတယ်ပေါ့နော်ဒါပေမဲ့အခုသူ့ရဲ့ဒီအဆင်မပြေနိုင်တဲ့အဲ့ tips လေးကျွန်တော်ပြပြပေးတယ်ပေါ့နော်ပြီးရင် Nickelမှာဆွဲပေါ့နော်ဒီမင်းလေးနဲ့ဒီအယုတ်ဆွဲတဲ့အပိုင်းကတော့ဒါကို idea ပုံမူတည်သွားပြီပေါ့နော် brother ဟိုကြိုက်တဲ့ style ကိုပဲကြီးကျယ်ဆွဲလိုက်ပေါ့နော်ဒါကျွန်တော်က sample ပြပေးရအောင်ဆိုတော့ကိုsorry ခုဆိုရင်ဒီမှာ maze အောက်က shadow လေးထည့်လိုက်မယ်ပြီးရင် color တစ်ခုချဲ့မယ်ဆိုရင်ပြီးရနဲ့အရောင်ဖြည့်တက်လာအရန်လွယ်ပါတယ် pixel art ဆွဲရအရန်လွယ်တယ်ပြီးရနဲ့ဒီ sorry ဗျဒီအသားရောင်ပေါ့နော်ဟုတ်ပြီသူ့ဟိုခဲပြက်ကအောင်ဒီမှာခဲပြက်ကိုကျွန်တော်ဖြတ်မယ်ခဲပြက်ကအဆင်နေပြေမနေဘူးတွေ့လားအဲ့လိုကြီးဖြစ်သွားမှာနော်ခဲပြက်ကိုလည်းဒီမှာဘာလုပ်ရမလဲဆိုတော့ခဲပြက်ကိုလည်းဒီ digital pen ကိုပြန်သွားမယ်ပြီးရတဲ့ site ကိုတော့ short ချလိုက်မယ်တွေ့လားအဆင်ပြေသွားပြီဒီမှာတရုံးချင်းဖြတ်တာ okay နော်ပြီးရင်ဒီမှာအောက်ကဘောင်းမီတို့ဘာကိုထည့်မယ်ဆိုရင်
Bien, the ma tire bien shopping to net. Shopping as so. Bien, the ma fana go shume. Didn't it though, hobby. Okay, I ask a good ma pixel account ya, okay, but chạy để cô ya ho awa ta khu pi bi lo thabo tha lai pa no so do di ma pong sai me so lo shin transfer ye di ma PNG ရှိတယ်ဗောနော်PNG နဲ့စိတာ quality ပိုကောင်းတယ်ဒီပြီးလို့ရှင်တော့ထွက်လိုက်ပြီးတော့ JPEG တို့ပါကိုစိလို့ရတယ်PNG နဲ့စိရဲဆိုတာ quality ပိုကောင်းတဲ့အတွက်ကြောင့်ကျွန်တော် PNG နဲ့စိလိုက်မယ်အဲ့ပြင် back to my gallery okay ဒီပုံကျွန်တော်ဒီမှာစိလို့ပြီးပြီဆိုပါတော့နော်စိတ်လို့ပြီးပြီဆိုလို့ရှိရင် export ထုတ်ပြီးလို့ရှိရင်ဒီမှာကြည့်လိုက်ရင်ဒီလို water dye ပေါ်တယ်မနော်ဟဲ့ဒီလိုကြီးပေါ်တယ်ပေါ့ water dye နော် export ထုတ်ပြီးရင်ဒီလို water dye လာပေါ်တယ်ပေါ့နော် okay ဒီလိုမပေါ်အောင်ဘယ်လိုထုတ်ရမလဲဆိုတော့ Ibispaint ကိုပြန်လာမယ်အခုဒီပုံကကျွန်တော်ပြင်တဲ့အခါပြင်လို့ရအောင်ဒီပုံကကျွန်တော်site မကြည့်ဘူးပေါ့နော် site ကိုသူက site ကိုကြည့်ပြီးမှကြည့်မှာလေဒီပုံကျွန်တော်ကပြင်တဲ့အခါပြင်လို့ရအောင်ဒီပုံ site မကြည့်ဘူးဒီပုံဒီတိုင်းပဲထားမယ်ပြီးတော့နောက်ထပ်အသစ်တစ်ခုခေါ်မယ်နောက်တစ်ခုမှာ site ကိုမချိန်နဲ့အောင်import picture နဲ့ပဲဒီပုံဆွဲထည့်လိုက်ပါတော့ okay ဒါဆိုလို့ရှိရင်ဒါ file အသစ်ပေါ့နော် file အသစ်တစ်ခုအခုဒီခုန original မဟုတ်ဘူးပေါ့နော်ဒါ original မဟုတ် okay ဒီတော့ဒီပုံကိုကျွန်တော် site ကြည့်ရမယ်canvas ကိုသွားမယ် canvas ကိုသွားပြီးတော့ဒီမှာ resize ဆိုတာရှိတယ် resize ကိုသွားလိုက်ရင်ဒီမှာ60ပတ်လဲ360ရှိအဲ့60နေရာမှာကျွန်တော် site ကြည့်မယ်ဗျာ60နေရာဘယ်လောက်ပေးမလဲဆိုတော့1000လောက်ပေးမယ်60ကို1000ဟို800လောက်ပဲပေးလိုက်မယ်ရော800ပတ်လဲပေါ့နော်800ပတ်လဲပေးလိုက်တယ်ပြီးတော့ဒီမှာသူကအခုဒီတိုင်း site ကြည့်လိုက်လို့ရှိရင်သူကဝါသွားမှာပဲနော်မဝါအောင်လို့ဘယ်လိုလုပ်ရမလဲဒီမှာ nearest နေပါကိုရွေးလိုက်ပြီးရင်ဒီမှာ linear ဆိုရွေးလိုက်ပါနော်ပြီးရင်တော့ဒီမှာအမှန်လေးချစ်လိုက်ပါ okay ဒါဆိုလို့ရှိရင်သူက site ကြည့်ပါနော် site ကြည့်ပါသူ့ရဲ့ site ကိုကြည့်လိုက်ရင်800ပတ်လဲပြောတာအဲ့ကကြမှာဒီမှာ back နဲ့ဒီ CS PNG ဆိုတော့နှိပ်လိုက်ပါနော်အဲ့ပြီးရတယ်ကျွန်တော် gallery ကိုပြန်သွားမယ် gallery ကိုပြန်သွားကြည့်လိုက်ဒီမှာကြည့်လုံးဝမဝါပါဘူးနော်ဒါက pixel ဆွဲနည်းကိုဒါကျွန်တော်လွယ်နဲ့မြင်လေးရှင်းပြပါဗောနော်အခုဒီမှာ800 site ရှိရပါတော့ okay အဲ့ဆိုရင်အခု brother တို့ဒီမှာIbispaint application ကိုအသုံးပြုပြီးတော့ pixel ဘယ်လိုဆွဲရမလဲဆိုတာသိလောက်ပြီးထင်ပါတယ်နော် okay အားလုံးပဲအဆုံးထိကြည့်ပေးရတဲ့အတွက်ကျေးဇူးပါပြီးတော့နောက်ထပ် video တွေမှာဘယ်လိုမျိုးtips တွေကိုသိချင်လဲဆိုတာမျိုးလေးကျွန်တော်comment မှန်ထားလို့ရပါတယ်ပြီးတော့ဘယ် application နဲ့ပတ်သက်တဲ့ tutorial လေးလုပ်ပေးသင့်တယ်ဆိုပြီးတော့လည်းအကြံပေးလို့ရပါတယ်ဒီ video လေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးလုပ်ခဲ့ဖို့လည်းမမေ့ပါနဲ့เนาะအားလုံးပဲ bye bye see you in the next video